မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကပြင်းထန်တဲ့ငလျင်နှောက်ဆက်တွေတူရကီစိတ်ကန်းကယာနဲ့ချီတဲ့ကွန်တိန်နာတွေပြိုကျပြီးမီးလောင်ပေါက်ကွဲတဲ့ဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်တေဆုံးသူအရေအတွက် 8,000 နီးပါးထိရှိလာတဲ့25နှစ်အတွင်းအပြင်းထန်ဆုံးငလျင်လှုပ်ခတ်ပြီးတဲ့နောက်ဖေဖော်ဝါရီလ9ရက်တွန်းကတူရကီတောင်ပိုင်းစိတ်ကမ်းမြို့အက်စကန်ဒီရာမှာကွန်တိန်နာဓာစင်ပေါင်းများစွာဟောင်းမီးလောင်ပေါက်ကွဲမှုဒုတိယနေ့အထိဆက်လက်လောင်ကျွမ်းနေခဲ့ပါတယ်။ကွန်တိန်နာနဲ့စိတ်ကမ်းလုပ်ငန်းတွေကိုပိတ်ပြီးတခြားစိတ်ကမ်းတွေစီတင်မောတွေလမ်းကြောင်းပြောင်းခဲ့ရတယ်လို့သိရပါတယ်။မြေထဲပင်လယ်ကဟာတေးပြည်နယ်စိတ်ကမ်းမှာယာနဲ့ချီတဲ့ကွန်တိန်နာတွေမီးလောင်ပောက်ကွဲခဲ့ပြီးတင်မောကုမ္ပဏီတွေအနေနဲ့တခြားရွေးချယ်စရာတွေရှာဖွေဖို့ဖိအားပေးခံခဲ့ရပါတယ်။ဖေဖော်ဝါရီလ6ရက်တနင်္လာနေ့ညနေ9:00မှစတင်ပြီးအက်စကန်ဒီရန်အပီပီဆာယာစိတ်ကမ်းမှာကွန်တိန်နာတစ်တာတွေများစွာမီးလောင်ကျွမ်းမှုဖြစ်ပေါ်ခဲ့ပြီးကြီးမားတဲ့မီးလောင်ကျွမ်းမှုတစ်ခုကိုမီးငြိမ်းတက်ခဲ့ရကြောင်းကာကွယ်ရေးဝန်ကြီးဌာနကအင်ကာနေ့မှာပြောကြားခဲ့ပါတယ်။အကင်းဖြစ်ပွားရနေရာတွေကဗီဒီယိုဖိုင်ထဲမှာမြေထဲပင်လယ်မှာတည်ရှိတဲ့စိတ်ကမ်းမှာမီးလောင်ကျွမ်းနေတဲ့ကွန်တိန်နာတွေထဲကအနက်ရောင်မီးခိုးငွေတွေထွက်လာတာကိုမြင်တွေ့ရပါတယ်။ငလျင်လှုပ်ခတ်ချိန်မှာကွန်တိန်နာတွေပြုတ်ကျရာကနေမီးလောင်မှုစတင်တယ်လို့ယုံကြည်ရတယ်လို့သတင်းကဖော်ပြထားပါတယ်။ကွန်တိန်နာတစ်တာတွေဟာ Richter scale အဆင့် 9.8 ရှိတဲ့အင်အားပြည့်တဲ့ငလျင်လှုပ်ခတ်ပြီးနောက်ဆက်တွဲငလျင်တွေကြောင့်ကွန်တိန်နာတွေပြုတ်ကျခဲ့ကြောင်း Harris နေ့စဉ်သတင်းကဖော်ပြထားပါတယ်။NTV သတင်းချန်နယ်တွေကထုတ်လွှင့်ခဲ့တဲ့ဓာတ်ပုံတွေမှာကွန်တိန်နာတွေကမီးခိုးလုံးတွေထူထူထဲထဲထွက်လာတာကိုတွေ့ရပါတယ်။ Ascandian Complex ရဲ့ Limat စိတ်ကမ်းရဲ့ကုန်တင်ကုန်ချနေရာအချို့မှာမီးလောင်ကျွမ်းနေစေဖြစ်ပြီးထပ်မံတတိပေးချက်မထုံမချင်းဂိတ်တွေကလုပ်ငန်းတွေအားလုံးကိုပိတ်ထားကြောင်းတူရကီတင်မောအေဂျင်စီ Tribeca ကအင်္ဂါနေ့မှာပြောကြားခဲ့ပါတယ်။ကမ္ဘာလုံးဆိုင်ရာကွန်တိန်နာတင်မောပို့ဆောင်ရေးအဖွဲ့ AP Molar Maris ကအက်စကန်ဒီရန်စိတ်ကမ်းအပါအဝင်ငလျင်ဗဟိုချက်တဝိုက်တယူပို့ဆောင်ရေးနဲ့တယူပို့ဆောင်ရေးဆိုင်ရာအခြေခံအဆောက်အုံတွေတိတိတသားပြည့်စည်ခဲ့ရတယ်လို့အကြံပေးချက်မှာပြောကြားထားပါတယ်။ကွန်တိန်နာပွဲစားတူဦးရဲ့ပြောကြားချက်အရမြေကြီးတုံလှုပ်ခတ်မှုနဲ့ကွန်တိန်နာတွေပြိုကျမှုမှာမီးလောင်လွယ်တဲ့စီရီဖြစ်ထားတဲ့ကွန်တိန်နာတွေကနေဖြစ်နိုင်ရရှိတဲ့မီးလောင်ကျွမ်းမှုစတင်ဖြစ်ခဲ့တယ်လို့မီးတောက်တွေနဲ့မီးခိုးလုံးတွေပောက်ကွဲရှံတက်လာတဲ့မီးလောင်ကျွမ်းမှုနဲ့ပတ်သက်ပြီးတော့ဆိုပါတယ်။အာနာပိုင်တွေဟာဟာတေးပြည်နယ်ကမီးလောင်ကျွမ်းနေတဲ့စိတ်ကမ်းကိုကန်းကြေးဆောက်တင်မောနဲ့မီးငိမ့်တက်ဖို့ပေးဖို့စူးစမ်းခဲ့ကြတယ်လို့သိရပါတယ်။ဟာတေးပြည်နယ်တခုထဲမှာငလျင်တန်းကြောင့်အဆောက်အုံပေါင်း 1,200 ကျော်ပျက်စီးဆုံးရှုံးခဲ့ပါတယ်။အက်စကန်ဒီရန်စိတ်ကမ်းဟာတမ်မနီလူမျိုးအကြီးစားစက်မှုလုပ်ငန်းတွေလုပ်ကိုင်တဲ့ area ဖြစ်ပြီးတူရကီရဲ့အရှေ့တောင်ဘက်ကမ်းခြေတွေကအဓိကကွန်တိန်နာလုပ်ငန်းအချက်အချာနှစ်ခုထဲကတစ်ခုဖြစ်ပါတယ်။ဒေသဆိုင်ရာအချက်အချာကြတဲ့အခန်းကဏ္ဍအတွက်မဟုတ်ဘဲအထူးသဖြင့်ပြည်တွင်းကုန်သွယ်မှုကိုအာရုံစိုက်လုပ်ကိုင်နေတာဖြစ်ကြောင်းသင်္ဘောရှင်းမြစ်တစ်ခုကဆိုပါတယ်။တူရကီနဲ့ဆီးရီးယားနိုင်ငံတောင်ပိုင်းမှာငလျင်လှုပ်ခတ်မှုကြောင့်တေဆုံးသူဦးရေဟာ 9,800 ကျော်ထိတိုးမြင့်လာခဲ့ပြီးပြင်းထန်တဲ့ဆောင်းရွာသည်ရာသီဥတုကြောင့်ကယ်ဆယ်ရေးအဖွဲ့တွေကငလျင်တန်းကြောင့်ပြိုကျနေတဲ့အဆောက်အုံအပြတ်အစည်းတွေအချိန်နဲ့တပြေးညီအသက်ရှင်ကျန်ရစ်သူတွေကိုအရေးပေါ်ကယ်ဆယ်ရှာဖွေခြင်းတွေလှုပ်ဆောင်နေတယ်လို့သိရပါတယ်။